သမီးနယ်မြောက်ပိုင်းကြောင်မွေးမြူနယ်တွင်မှာတက်မရုံနဲ့ ACSS တို့တိုက်ပွဲတွေပြန်လဲဖြစ်ပွားနေတာကြောင့်တောင်ထိပ်ရွာနယ်ပုံဟိုးဖုံး이죠ောက်မှာစစ်ရှောင်လာတဲ့လူဦးရေ115ဦးရှိနေပြီလို့ကြောင်မွေးတိုက်ပွဲရှောင်ကော်မတီဝင်ဖြစ်သူကိုသားဇော်ကဒီလိုပြောပါရယ်တိုက်ပွဲရှောင်ဒေသခံတွေကိုတီးဘောကြောင်မွေးနောင်မေတို့ကရက်ဖက်ဖွယ်စည်းတွေကကွန်ကြီးထောက်ပံ့ပေးနေပြီနှစ်ရက်၃ရက်အတွက်အစီပြေပေးမယ်လူဦးရေများစွာကိုရက်ရှိထောက်ပံ့နိုင်ဖို့မဖြစ်နိုင်ကြောင်းပြောပါရယ် ຈောက်ແມ້ຍョເນຍຍິງຄວဲຕောင်ນີ້ອອໂຕບາລາ600ນີ້ મ ະເນສໃສຫນາຍຈໍວຸ້ນຈິນມາຕາຍປ້ວຍຜິດບွားກેປີຍ້່ນນີ້4ຫນາຍວຸ້ນຈິນມາແລ້ວນາປૈຈີຍໍອົສຸລວຍສາມາແລ້ວອັນຕັນຈາຍາເດຈ້ອງແນ່ແລະຊີໄຈຈິງທີສີຢີຈິນດີມາຫນີ້ຈ້ອງນັມຄົງຊັນຍາປຣາຫິດອະເທນຈောက်ແມ້ອະເທນກໍປ ્યો ອີຊຸວຸ້ນຊິທູກູຊາຍລ້ວມເຄກະດີວີດີກໍປ ્યો ວ່າແລ້ວອອໂຕບາລາ600ນີ້ ညနေ3:00နာရီလောက်ကကြောင်ဝဲမြို့နယ်ခန့်ခဲကျေးရွာရှိနေတဲ့လုံးဘုံကိုဒနဲ့ကြီးကြောက်ရောက်ခဲလို့အသက်45နှစ်အရွယ်အမျိုးသားတဦးဖြစ်သူဦးဆိုင်ကြိုင်းထိခိုက်ဒဏ်ရာရှိခဲ့ပါရတယ်။ကြောင်ဝဲမြို့နယ်အတွင်းမှာအော်တိုဘား၂ရက်နေ့ကစပြီးတိုက်ပွဲတွေပြန်လဲဖြစ်ပွားနေတာဖြစ်ပါခဲ့ခင်ဗျာ။